လွိုက်ကော်တက္ကသိုလ်ပမောက္ခချုပ်အပါဝင်၅ဦးကိုထောင်နဲ့နှစ်နှစ်နဲ့ငွေဒဏ်တွေချမှတ်လိုက်ပြီးအကျဉ်းထောင်ကိုပို့ဆောင်ထားတယ်လို့ကွေနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကနေသိရပါတယ်။သီဟကဆက်ပြောပြပေးပါမယ်ရှင်။ရန်ကုန်တက္ကသိုလ်ပါမောင်ခချုပ်ဒူပါမောင်ခချုပ်ပါဝင်5ဦးကိုပြီးခဲ့တဲ့ဖေဖော်ဝါရီလ25ရက်နေ့ကဒီမော့စုခရိုင်စင်တရားရုံးကထောင်ဒဏ်2နှစ်နဲ့ဒဏ်ငွေ6သိန်းစီပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ကင်နီပြည်နယ်ကနန်းစီရီယန်ဝန်ထမ်းတွေအနေနဲ့လည်းအာဏာရှင်အားပေးတာတွေဆက်မလုပ်ကြဖို့ကင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကတိုက်တွန်းလိုက်ပါတယ်။ပါမောင်ခချုပ်ပါဝင်5ဦးကိုမတရားအသိအဥပဒေနဲ့ထောင်ဒဏ်နဲ့ငွေဒဏ်ချမှတ်ခဲ့တာဖြစ်ပြီးကင်နီပြည်ရဲဌာနကတည်လွတ်လုပ်ပြီးအမှုဖွင့်ထားခဲ့တာပါ။စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုနဲ့သူတို့ကိုအရင်ဆုံးဟွေရမြို့နယ်တရားရုံးမှာတရားစွဲတင်ခဲ့ပြီးတဲ့နောက်ထောင်ဒဏ်နဲ့ငွေဒဏ်ချမှတ်ခဲ့ကထောင်ဒဏ်မကျခြင်းရင်တော့ဒဏ်ငွေပေးဆောင်နိုင်တယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကအမိန့်ချမှတ်ခဲ့ပါတယ်။ဒါပေမဲ့ KNP ရဲဌာနကပြင်ဆင်ချက်တင်ပြီးတဲ့နောက်ခရိုင်တရားရုံးကအခုလိုအမိန့်ချခဲ့တာလို့လဲ KNP ဂျာကာလာအုပ်ချုပ်ရေးကောင်စီထွေထွေအတွင်းရေးမှူးကုပလူရယ်က DPP ကိုပြောပါတယ်။မြို့နယ်အဆင့်ပေါ့နော်။မြို့နယ်တရားရုံးမှာပြည်တရားစီရင်ချက်ထားတဲ့အခါဒီဟိုစပေါ့ဥတီကျောင်းရဒီတရားစီရင်ရေးမိလာရမကိုက်ကိုက်ရင်မရှိဘူးပေါ့နော်အာပုံမှာထောင်ဒဏ်ချရတဲ့ထောင်ဒဏ်မချခြင်းကြီးငွေဒဏ်ဆောင်လို့ရတယ်ဆိုတော့ပုံစံမျိုးနဲ့အဲ့လိုအစီအစဉ်ထားတဲ့အတွက်ကြတာရှင်းတော့ညီညွတ်မှုမရှိဘူးပေါ့နော်အဲ့ဒီထွက်ကြောင်းမို့လို့ဒါတက်ပြီးတော့မှဟိုဒီ PI ဆက်ပေါ့နော် PI ဆက်ဟိုပြန်ပြီးတော့မှအာအတက်ပြုံးမတာကိုပြဆက်စီပြုံးမဒီတရားစီရင်တဲ့အနေထောက်ပြန်လုပ်ခဲ့တယ်လို့ကျွန်တော်အဲ့လိုမျိုးတိထားသဘောပေါက်ထားတယ်ဗျပြည်ထောင်ချမှတ်ပြီးတဲ့နောက်သူတို့ကိုကျင်းထောင်မှာထားရှိမှာဖြစ်တယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့2023နိုဝင်ဘာလမှာလွိုင်းကော်တက္ကသိုလ်ကိုတော်လိုင်းတက်ဖွဲ့တွေတင်ပိုက်နိုင်ခဲ့ပြီးတဲ့နောက်နန်းစီရီယန်ဝန်ထမ်းနဲ့မိသားစုဝင်104ဦးကိုကဲထုတ်နိုင်ခဲ့ပြီးစစ်ကောင်စီနဲ့ပတ်သက်ဆက်နွယ်မှုမရှိတဲ့နန်းစီရီယန်ဝန်ထမ်းနဲ့မိသားစုဝင်193ကိုခံဝင်ကတိတွေထိုးကမ်းပြီးနည်းနည်းနဲ့ပေးခဲ့တယ်လို့ IC ကထုတ်ပြန်ထားခဲ့ပါဗျ။အနာဒိစကောင်စီနဲ့ပူးပေါင်းနေသေးတဲ့နန်းစီရီယန်ဝန်ထမ်းတွေအနေနဲ့ပြည်သူနဲ့ပူးပေါင်းမှုလိုပြီးတော့ထိုက်တဲ့နဲ့ခံဝင်ဂရိတွေနဲ့တချို့ပြစ်ဒဏ်တွေပေးဆရမယ့်အနေအထားရှိလိမ့်မယ်လို့လည်းအထွေထွေအတွင်းရေးမှူးကုပ္ပလူတွေက DPP ကိုပြောပါတယ်။ခံဂရိပြုဖို့လိုပါမယ်ပေါ့နော်။အာဒီချိန်မှာ CDL လို့ပြောရင်တော့ဒါအနာဒိစကတဲ့ကဟိုလောက်လာခဲ့တဲ့ညနာခံတဲ့လူကြီးအတွက်ကဒါတရားမမျှတလို့ဖြစ်တယ်ပေါ့နော်။ဒါကြောင့်ဟိုဒီနေ့ပုံနဲ့အရောဖြစ်သည်အာနာရှင်ဒီစီအာနာရှင်ကိုဒီတော့တိုင်မပေးတဲ့လူတွေနဲ့ဆက်မလုပ်ဖို့လိုရဲ့ဒီလိုနဲ့ပူပေါင်းတယ်ဒါပေမဲ့ဒီလိုပူပေါင်းတဲ့ခါကျရင်တော့ထိုင်ရောက်တော့ဒီခံဝန်ကြီးတွေနဲ့တချို့တော့ဟိုနည်းနည်းပြန်ပြီးတော့မပြစ်ဆရာမယ့်အနေထားမျိုးတွေကတော့ရှိရှိနေမှာပေါ့နော်ဒါလေးကိုတော့ကျွန်တော်ဒီနေ့ business ကပါချင်ပါတယ်ပေါ့ကင်နီဒေတာမှာစီးအချိန်မြင့်လာမှုဖြစ်တာကြောင့်စစ်ကောင်စီလက်အောက်မှာလုတ်ကင်နေတဲ့ဝန်ထမ်းတွေအနေနဲ့တော်လိုင်းတက်ဖွဲ့ရင်းနဲ့အမြန်ဆုံးပူးပေါင်းကြဖို့လဲကင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကတိုက်တွန်းထားပါတယ်ကျွန်တော်တီဟပါခင်ဗျာ